ရောက်ရတယ်တချို့လူတွေကဒုက္ခရောက်ရင်တော့တင်ကဒုက္ခမရောက်ရဘူးအဲ့ဒါလို့ဖြစ်เสียအောင်ဘာကြောင့်လို့တင်ထင်ပါတယ်လဲမြတ်စွာဘုရားတပည့်တော်ဟာအချို့လူတွေပေါ်မှာတော့ဆွဲလန်းတာတွေချစ်ခင်တာတွေရှိပါတယ်ဖေ။ဒါကြောင့်သူတို့တွေကဆင်းရဲကြုံရတဲ့အခါတပည့်တော်လည်းစိတ်ဆင်းရဲရပါတယ်။တချို့လူတွေပေါ်မှာတော့ဆွဲလန်းတာတွေချစ်ခင်တာတွေမျက်နှိုးတာတွေမရှိပါဘူးဖေ။အဲ့တော့ဆွဲလန်းတာတွေမရှိတာကြောင့်အဲ့လူတွေစိတ်ဆင်းရဲရတဲ့အခါမှာလည်းတပည့်တော်မှာစိတ်ဆင်းရဲတယ်ဆိုတာမရှိပါဘူးဖေ။ရွာတကြီးဒါဆိုလို့ရှိရင်ဆင်းရဲတာကဘာကြောင့်ဖြစ်တယ်လဲဆိုတာတင်သိပြီလား။အတိတ်ကကာလဖြစ်ခဲ့မှုတဲ့ဆင်းရဲတယ်ဆိုတာဟာမိမိလိုချင်ဆွေးလန်းချစ်ခင်မျက်နှိုးမှုဆိုတဲ့အကြောင်းတွေကြောင့်ဖြစ်လာတာ။နောက်အနာဂတ်မှာဖြစ်မဲ့ဆင်းရဲဆိုတာကလည်းလိုချင်ဆွေးလန်းချစ်ခင်မျက်နှိုးမှုတွေကြောင့်ဖြစ်ပေါ်လာတာလို့အမှန်တိုင်းတက္ကကြီးစင်ကျင်စီလို့မြတ်စွာဘုရားအရှင်ဘုရားရဲ့တရားတွေကအံ့ဩဖွယ်ကောင်းလာပါတယ်။ဆင်းရဲတယ်ဆိုတာလူချင်းဆွဲလန်းချစ်ခင်မျက်နှိုးတာကြောင့်ဖြစ်ရတယ်။အဲ့ဒီစကားကအလူကောင်းပါတယ်ဖေ။အရှင်ဘုရားတပည့်တော်ဟာမြို့ပြင်ဘက်မှာအိမ်မာနေတဲ့ချစ်မြတ်နိုးအပ်တဲ့စီရဝါဒီမီတော့လူငယ်လေးရှိပါတယ်ဖေ။နက်နက်ခင်းအချိန်မှာတော့စီရဝါဒီနေကောင်းရဲ့လားဘေးကင်းရဲ့လားဆိုတာကိုသိရအောင်တပည့်တယောက်ကိုလွတ်လိုက်ပါတယ်။အဲ့ဒီတပည့်တွေကပြန်မလာမချင်းတပည့်တော်မှလည်းစိတ်ကြည်ပူပင်နေရပါတယ်ဖေ။ရွာတကြီးစီရဝါဒီဒုက္ခရောက်လို့ရှင်တင့်ကိုဒုက္ခရောက်စေနိုင်တာလားမှန်လားပါရောက်စေနိုင်ပါတယ်ဖေ။စီရဝါဒီရဲ့မိခင်ဒုက္ခရောက်ရင်ရောတင့်ကိုဒုက္ခရောက်နိုင်လားမှန်လားပါရောက်နိုင်ပါတယ်ဖေ။ရွာတကြီးအဲ့ဒီအကြောင်းတွေကိုလည်းစီရင်ဒုက္ခဆိုတာလူချင်းဆွဲလန်းပြီးတော့ချစ်ခင်မျက်နှာမှုတွေကြောင့်ဖြစ်ရတယ်ဆိုတာတက္ကကြီးအမှန်အတိုင်းသိရပါမယ်။လောကမှာတူတူကိုတသက်ဝါဆိုတာများပြလာတဲ့ချစ်ချင်းတွေကြောင့်နေကြတယ်။ဘာတွေအပေါ်မှာချစ်ခင်မျက်နှိုးနေကြတာလဲ။ယောက်ျားကိုချစ်တယ်၊မိန်းမကိုချစ်တယ်၊သားသမီးကိုချစ်တယ်၊မိဘကိုချစ်တယ်၊ညီကိုမောင်နှမကိုချစ်ပြီးတော့မိတ်ဆွေအပေါင်းအသင်းကိုလည်းချစ်ကြတယ်။ငွေကိုလည်းချစ်တယ်၊ရွှေကိုလည်းချစ်တယ်၊ပစ္စည်းဥစ္စာတွေကိုလည်းချစ်တယ်၊အိမ်ကိုလည်းချစ်တယ်၊ကျောင်းကိုလည်းချစ်တယ်၊မြေတွေရာတွေကိုလည်းချစ်တယ်၊အသုံးဆောင်ပစ္စည်းတွေကိုလည်းချစ်တယ်။တရိတ်ဆန်လေးတွေကိုလည်းချစ်တယ်မြင်ရတာကြားရတာတွေကိုလည်းချစ်တယ်နမ်းရစားရထိရတွေ့ရတာတွေကိုလည်းချစ်တယ်ဂုံပကတနာတွေကိုလည်းချစ်တယ်ချစ်ချင်းကချစ်ချင်းမှာလူအချင်းချင်းချစ်တဲ့ချစ်ချင်းကအလွန်ကိုကြီးမားလိမ့်တယ်မိမိကိုမိမိချစ်ချင်းကတော့အကြီးမားဆုံးတော့ဖြစ်ပါတယ်ချစ်ခင်အပ်တဲ့အရာတွေကကိုယ်စိတ်ထဲကနေပြီးတော့တန်ဖိုးကြီးတယ်လို့ထင်လေအဲ့ဒီရဲ့အရာတွေပေါ်မှာချစ်ခင်မှုတွေကြီးမားလာလေပဲချစ်ခင်မှုတွေကကြီးမားလာလေအဲ့ဒီရဲ့ချစ်ခင်မှုတွေကြောင့်ဖြစ်နေတဲ့ဆင်းရဲမှုတွေကလည်းကြီးမားလာလေပဲတကယ်စင်စစ်ကတော့ဘာတွေကိုပဲချစ်တတဝါတွေကိုတော့ဒုက္ခပေးတာတော့အမှန်ပဲဖြစ်ပါတယ်ပလာတာဆရာတို့ရဲ့အဲ့မှာပလာတာရိုက်လိုက်စိုးရရတာတွေပူလောင်ရတာတွေရှုပ်ထွေးရတာတွေချစ်ချင်းရတာတွေရဲ့နောက်ဆက်သူအကျိုးရလဒ်တွေပဲဖြစ်ပါတယ်9000စားချစ်ချင်းကြောင့်စိုးရင်ရတယ်ချစ်ချင်းကြောင့်ဘေးဖြစ်ရတယ်ချစ်ချင်းမရှိဘူးဆိုရင်စိုးရင်ရတာလည်းဖြစ်เสียမရှိပါဘူးဘေးဆိုတာလည်းဖြစ်เสียမရှိပါဘူးလို့မြတ်စွာဘုရားကဟောကြားတော်မူလိုက်ပါတယ်အဲ့ဒါချစ်ချင်းကြောင့်စိုးရင်ရတယ်ချစ်ချင်းကြောင့်ဘေးဖြစ်ရတယ်စကားတွေနဲ့ပတ်သက်ပြီးတော့မှမြတ်စွာဘုရားကချစ်ချင်းကြောင့်ဖြစ်တဲ့ပူလောင်မှုတွေရဲ့ရုပ်ထွေးမှုဆင်းရဲမှုတွေရှုပ်ထွေးမှုတွေတနည်းတစ်ပုံအဖြစ်ပို့ပြီးတော့သဘောပေါက်သွားတယ်လို့ထင်ရပါတယ်မြတ်စွာဘုရားဇေတဝန်ကျောင်းတော်မှာတည်င်းသုံးပေါ်မှုနေစဉ်တယောက်တော့ပရဗိုက်မတွေကကိုဝင်ရင့်သွားတဲ့အခါမှာတာဖွားချိန်နီးနေတာကြောင့်သူ့ရဲ့ယောက်ျားဖြစ်တဲ့ပရဗိုက်ကိုမိဖွားစဉ်အသုံးပြုရန်အတွက်စီလိုအပ်တယ်ဆိုပြီးတော့စီရှာခိုင်းနေပရဗိုက်ယောက်ျားကခန့်ညံ့ညံ့စီကိုရှာပေးနိုင်တဲ့အစွမ်းမရှိတာကြောင့်ရှင်မငါစီကိုဘေကရမလဲဆိုပြီးပြောတော့ဒါပေမဲ့ပရဗိုက်မကအချိန်ချင်းရှာခိုင်းနေတာဖြစ်တဲ့အတွက်စီရရန်အကြံထုတ်ရတော့ပါတယ်အခါမှာကောသလမင်းကြီးကအလူခံပုဂ္ဂိုလ်တွေကိုထောပတ်နဲ့စီကိုကြိုက်တဲ့လောက်တောက်ချင်းဆိုပြီးတော့မှပေးလူနေတဲ့အခါမှာတော့သွားယူရင်မပေးလူပါဒါပေမဲ့ဒါဝတိတဲ့ကတော့ပရဗိုက်ကကောသလမင်းကြီးအလူပေးရဌာနကိုတိုက်သွားပြီးတော့စီကိုအလိုရှိတိုင်းတောက်၍အိမ်ပြန်တဲ့အခါမှာတော့ပရဗိုက်မအတွက်စီကိုအံပြီးတော့ပေးလိုက်တယ်ကောင်းလေစွာဆိုပြီးအကြံရတော့ဒါနောက်မိမိကြံစီထားတဲ့အတိုင်းပဲကောသလမင်းကြီးရဲ့အလူပေးရဌာနကိုသွားပြီးတော့စီကိုသူ့အလိုရှိတဲ့အတိုင်းတောက်လိုက်တယ်ပြီးတော့အိမ်ကိုပြန်လာတဲ့အခါမှာသူကစီတွေကိုအံထုတ်ဖို့